မင်္ဂလာပါရှင်မန္တလေးခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရုံနဲ့ပထမအဆုံးစစ်ကောင်စီကိုရုရှားအာစီယံညှိနှိုင်းရေးမှုအဖြစ်အာစီယံခန့်အပ်မှု GFN ထောက်ပြတဲ့သတင်းကိုတင်ဆက်ပေးပါမယ်ရုရှားအာစီယံညှိနှိုင်းရေးမှုအဖြစ်စစ်ကောင်စီကိုအာစီယံကခန့်အပ်လိုက်တာဟာမြမအရေးပိုမိုဆိုးရွားလာစေမယ်လို့ Justice for Myanmar အဖွဲ့ကမန္လာတရနေ့မှာထုတ်ပြန်လိုက်ပါတယ်အာဆီယံအဖွဲ့အပြင်ပဆက်ဆံရေးညှိနှိုင်းရေးမှုတွေကိုဖော်ပြထားတဲ့ website စာမျက်နှာမှာရုရှားအာဆီယံညှိနှိုင်းရေးမှုတာဝန်ယူခဲ့တဲ့ကမ်ဘောဒီးယားစီကနေ 2024-2029 ခုနှစ်အတွက်မြန်မာကိုတာဝန်ပေးထားတဲ့အကြောင်းဖော်ပြထားတာပါဒီလိုခန့်အပ်မှုဟာမြန်မာအရေးဖြည့်ရှင်းမဲ့အာဆီယံရဲ့ဂရုကဝတ်ပြတ်ပြားစေသလိုဘုံသဘောတူညီချက်၅ရပ်ကိုလည်းကြာရှုံးစေမှာဖြစ်တယ်လို့ GFN ကဆိုလိုက်ပါတယ်အာဆီယံရဲ့လောက်ရဟာစစ်ကောင်စီကိုမြန်မာအစိုးရတပ်ဖွဲ့အတိမတ်ပြုနေပြီးစစ်ကောင်စီကိုနှစ်ရှည်လက်နက်ထောက်ပံ့နေတဲ့ရုရှားနဲ့ဆက်ဆံရေးပိုးနှက်ဆိုင်စေဖို့အားပေးရာရောက်နေတယ်လို့ GFN ကထောက်ပြပါဗျ။ဒါ့အပြင်အာဆီယံရဲ့ဆွေးနွေးဘက်နိုင်ငံတွေဖြစ်တဲ့အမေရိကန်၊ကနေဒါ၊ဗြိတိန်၊ဩစတြေးလျ၊ကနေဒါ၊ဥရောပတမကနယူးဇီလန်နိုင်ငံတွေကစစ်ကောင်စီကိုချမှတ်ထားတဲ့အရေးယူမှုတွေနဲ့ရုရှားနိုင်ငံအပေါ်စင်ကာပူ၊ကိုရီးယား၊ဂျပန်အမေရိကန်နဲ့အနောက်နိုင်ငံတွေကချမှတ်ထားတဲ့အရေးယူမှုတွေကိုထိခိုက်ပျက်ပြားစေလိမ့်မယ်လို့ GFN ကဖော်ပြထားပါတယ်။ဒါနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမရှိသေးသလိုအာဆီယံအဖွဲ့ကလည်းတုံ့ပြန်တာမတွေ့ရသေးပါဘူး။အာဆီယံဟာစစ်ကောင်စီအတွက်ဒုတိယအကြီးဆုံးလက်နက်ထောက်ပံ့ပေးနေတဲ့တရုတ်နိုင်ငံနဲ့အာဆီယံကြား2021-2024ခုနှစ်အတွက်ညှိနှိုင်းရေးမှုအဖြစ်စစ်ကောင်စီကိုတာဝန်ယူစေခဲ့တယ်လို့လည်း GFN ကဆိုပါတယ်။ဥရောပသမဂ္ဂအာဆီယံရဲ့2024-2029ခုနှစ်အတွက်ညှိနှိုင်းရေးမှုအဖြစ်စစ်ကောင်စီကိုအာဆီယံသတ်မှတ်ထားတဲ့အပေါ်ဥရောပသမဂ္ဂ EU က2023ခုနှစ်အတွင်းမှာကန့်ကွက်ခဲ့ပြီးဒီအတွက်ဘရူနိုင်းနိုင်ငံကိုပြောင်းလဲတာဝန်ပေးခဲ့ရတယ်လို့ဆိုကြောင်းသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စကိုင်းတိုင်းထဲမှာကောလိနဲ့ပင်လယ်ဘူးနယ်တွေပျက်စီးမှုပိုများတဲ့အကြောင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းအထက်ပိုင်းမှာရှိတဲ့ကောလင်းခရိုင်ကောလင်းမြို့နဲ့ပင်လယ်ဘူးမြို့နယ်တွေမှာပြီးခဲ့တဲ့ရက်ပိုင်းကနာဆာကတပ်တွေနဲ့ဒေသရင်းလက်နက်ကိုင်အဖွဲ့တွေကြောင့်တိုက်ပွဲတွေဖြစ်ပွားပြီးနောက်ကောလင်းမြို့နဲ့ပင်လယ်ဘူးမြို့တွေမှာဘာတွေဆက်ဖြစ်နေသလဲဆိုတာသိရဖို့သတင်းဌာနကအဲ့ဒီဒေသကလူတွေနဲ့ဆက်သွယ်မေးမြန်းထားပါတယ်။ကောလင်းမြို့ကန်တယောက်ကပြီးခဲ့တဲ့2023ခုနှစ်ပိုင်းမှာကောလင်းမြို့ပေါ်တိုက်ပွဲတွေဆက်ဖြစ်တဲ့အဲ့ဒီနောက်ဒေသရင်းလက်နက်ကိုင် PDF အဖွဲ့တွေကမြို့ကိုထိန်းချုပ်ထားတယ်ပြီးခဲ့တဲ့ February 9ရက်နောက်ပိုင်းနာဆာကစစ်ကြောင်းတွေကမြို့ပေါ်ကိုဝင်ရောက်လာပြီးဒုတိယအကြိမ်တိုက်ပွဲတွေပြန်ဖြစ်တဲ့အဲ့ဒီတိုက်ပွဲတွေကြောင့်မြို့ကန်လူလူထွက်ပြေးတိမ်းရှောင်နေရတဲ့အခုထိအိမ်မပြန်ရသေးဘူးနောက်ပြီးမြို့ပေါ်မှာတိုက်ပွဲတွေဖြစ်နေတာကြောင့်နှစ်ဖက်ပစ်ခတ်မှုတွေကြောင့်မှနေအိမ်တွေနဲ့အဆောက်အဦအများစုထိခိုက်ပျက်စီးတယ်။အဲဒါအပြင်လက်နက်ကြီးကြီးတွေထိမှန်ပေါက်ကွဲတာကြောင့်မြို့ရဲ့လူနေအိမ်အဆောက်အဦ၃ပုံ၂ပုံလောက်ပျက်စီးသွားတယ်။အပျက်စီးအများစုကတော့မီးလောင်ကုန်တာဖြစ်တယ်။နောက်ပြီးကောလင်းမြို့မှာအခုထိဈေးတွေပြန်မဖွင့်ဘူး။အဲဒါအပြင်အောင်ရတနာ၊အာကာမန်၊ရွှေနိုင်ငံ၊ရွှေကျဲစင်၊ရတနာဦး၊ရွှေဦးတောင်တန်မြန်သူ၊ကြောကပောင်ရွှေမြို့တော်စတဲ့ကားအသင်းပေါင်း၉သင်းရှိတယ်။အဲဒီကားအသင်းတွေလည်းတသင်းမှအခုထိပြန်မထွက်နိုင်သေးဘူး။နောက်ပြီးကောလင်းနယ်မှာ73စီအယောင်ဆိုင်ညီပေါင်း9ဆိုင်ရှိတယ်။အဲ့ဒီစီဆိုင်တွေအလုံးအခုထိပိတ်ထားတယ်။ဒေတာရင်းစီပြက်လက်မှုကဒီကနေ့အထိရှိနေတယ်။အခုဆိုရင်မြို့ပေါ်မှာတိုက်ပွဲတွေကျဲသွားပေမဲ့မြို့ပေါ်မှာလူနေထိုင်တာမရှိသလောက်ဖြစ်နေတယ်။အဲ့ဒါကြောင့်မြို့ပေါ်မှာစွန့်လောင်းမဲ့လူမရှိသလောက်ဖြစ်နေတဲ့အတွက်မြို့ပေါ်ကဘုံကြီးကျောင်း15ကျောင်းလောက်မှာတရင်သုံးနေထိုင်တဲ့ဘုံကြီးတွေမရှိကြတော့ဘူး။အဲ့ဒါအပြင်ငွေကြေးကိစ္စမှာလည်းမြမစီးပွားရေးဘဏ်၊ကမ်ဘောဇားဘဏ်တင်တဲ့နေ့ကမ္ဘာရတနာဘဏ်၊ထွန်းဖောင်ဒေးရှင်းဘဏ်ရှိဆောင်ပဲ ARD ဘန်ဆိုပြီးဘန်ခုနှစ်ခုရှိတယ်အဲ့ဒီဘန်တွေအလုံးပြန်ဖွင့်နိုင်တာမရှိဘူးဘန်တွေပြန်မဖွင့်နိုင်တာကြောင့်ငွေကြေးစီးဆင်းမှုဟာကောလင်းမှာရပ်တန့်သလောက်ဖြစ်နေတယ်အငိမ့်စားဝန်ထမ်းတချို့ဆိုရင်ပြီးခဲ့တဲ့နိုဝင်ဘာလကစလို့ဒီနှစ် February ထိပင်ဆင်လစာမထုတ်ရလို့အခက်တွေ့နေကြတယ်။နှစ်ဖက်ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်အရက်သားတချို့ထိခိုက်ဒဏ်ရာရသေဆုံးတာတွေရှိတယ်။အရင်ကကောလင်းနယ်တစ်ခုလုံးမှာလူမှုကူညီရေးပရဟိတအသင်းအဖွဲ့ပေါင်း14ခုရှိတယ်။အခုအဲ့ဒီ14သင်းလုံးအသင်းလုပ်ငန်းတွေနားထားကြတယ်လို့ပြောပါတယ်။လာမယ့်မလ10ရက်နေ့နောက်ပိုင်းမှာတက္ကသိုလ်ဝင်စာမေးပွဲတွေဖြေဆိုရတော့မှာဖြစ်ပေမဲ့ဖြေဆိုဖို့အသင့်မဖြစ်သေးပါဘူး။ကောလင်းနယ်မှာအခြေခံပညာအထက်တန်းကျောင်း8ကျောင်းနဲ့တွဲဘက်အထက်တန်းကျောင်း8ကျောင်းစုစုပေါင်း16ကျောင်းရှိပြီးအရင်နှစ်တွေက10တန်းကျောင်းသာတသားဝင်ချင်းစာမေးပွဲဖြေဆိုတယ်လို့သိရပါတယ်။ဒီနှစ်တော့ကောလင်းနယ်မှာ10တန်းစာမေးပွဲဖြေဆိုဖို့အခက်ခဲတွေရှိနေတော့မယ်လို့ဒေသခံတွေကပြောပါတယ်။ဒါပြင်ကောလင်းခရိုင်ပင်လယ်ဘူးမြို့ကန်တယောက်က
ပင်လယ်ဘူးမြို့မှာဒီရက်ပိုင်းတွင်တိုက်ပွဲတွေပြန့်ဖြစ်တဲ့အဲ့ဒီတိုက်ပွဲတွေကြောင့်ဈေးနဲ့ကြောင်းတွေအပြင်ဌာနဆိုင်ရာရုံးအလုံးပိတ်ထားကြတယ်။နောက်ပြီးနှစ်ဖက်ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်မြို့ရဲ့အဆောက်အဦတွေ900ရာခိုင်နှုန်းလောက်ပျက်စီးကုန်တယ်။အဲ့ဒီလိုဘာကြောင့်ဖြစ်တာလဲဆိုရင်တိုက်ပွဲတွေကြောင့်ပရဟိတသမားတွေနဲ့လူမှုကွန်ရက်အဖွဲ့တွေဟာယာယီရ
ဒီရပိုင်းမှာသခိုင်းတိုင်းတွင်ကတိုက်ပွဲတွေဖြစ်တာဟာကောလင်းနဲ့ပင်လယ်ဘူးမြို့နယ်နှစ်ခုတည်းဖြစ်တာမဟုတ်ပါဘူး။ဒဇယ်ထိကြိုက်ကလေးမြို့နယ်၊ကဏီမြို့နယ်တွေဘက်မှလည်းတိုက်ခိုက်မှုတွေပြင်းထန်နေတယ်လို့ဒေသခံတွေဘေးလွတ်မဲ့ခြင်းနဲ့နေရာတွေမှာတင်းရှောင်နေရတယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရခိုင်ဒေသတစ်ခုလုံးစစ်ကောင်စီကင်းစင်နယ်မြေဖြစ်အောင်ဆောင်ရွက်နေဟုအေးအေးပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ဒေသမှာအပြစ်ခက်ရင်ဆဲလိုက်သည့်ဆိုသည့်သတင်းများနဲ့ပတ်သက်ပြီးရခိုင်ဒေသတစ်ခုလုံးစစ်ကောင်စီကင်းရှင်နေမည်ဖြစ်လာအောင်ဆက်လက်ဆောင်ရွက်လျက်ရှိသည်ဟုရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် UNLAA ရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကပြောကြားပါသည်။ယနေ့မတ်လ၄ရက်မှာရခိုင်ပြည်နယ်အတွင်းရှိစည်ရေးနိုင်ငံရေးအုပ်ချုပ်ရေးပြည်သူ့ရေးရာစီမံရေးများနဲ့ပတ်သက်ပြီးပြုလုပ်သည့်သတင်းစာရှင်းလင်းပွဲမှာရခိုင်တပ်တော် AA ရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကယခုကဲ့သို့ပြောဆိုခဲ့ခြင်းဖြစ်ပါသည်။ရခိုင်ပြည်နယ်တွင်တိုက်ပွဲများဖြစ်ပွားနေသလိုတစ်ဖက်မှာလည်းကျန်းမာရေးနှင့်ပညာရေးလုပ်ငန်းများပြန်လည်ထူထောင်ရေးအတွက်လှုံ့ဆော်နေကြောင်း၎င်းကဆိုပါတယ်။ရခိုင်ပြည်ကိုတည်ကြအုပ်ချုပ်ခွင့်ဆိုပြီးခွဲထွက်ဖို့အစီအစဉ်မရှိပါဘူး။အမျိုးသားကိုယ်ပိုင်ပြတ်ထန်းခွင့်ရဖို့ရေးဆွဲနေပါတယ်။သူများပေးတဲ့အာမခံချက်ထက်ကိုကပေးနိုင်တဲ့အာမခံချက်ကိုပိုပြီးအလေးထားပါတယ်။ဆရာနာရှင်လက်အောက်ကလွတ်မြောက်ပြီးနေမြေတည်ငြိမ်ရေးနဲ့အုပ်ချုပ်ရေးတို့ကိုအထူးကဖော်ဆောင်သွားပါမယ်။အာရခဒေသတစ်ခုလုံးစစ်ကောင်စီကင်းရှင်နေမြေဖြစ်အောင်ကင်းရှင်းနေမည်ဖြစ်အောင်ဆောင်ရွက်နေပါれဟုပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကပြောပါရယ်ရခိုင်တပ်တော် AA ကထိန်းချုပ်ထားတဲ့နေမည်များမှာလဲဒေသခံပြည်သူများပြန်လည်နေထိုင်နိုင်ရန်နဲ့မြေမြုံမိုင်းရှင်းလင်းရေးကိုအဓိကရှင်းလင်းလှုံ့ဆော်နေပြီးလက်ရှိမှာမြို့ရွာများအတွင်ပြန်လည်နေထိုင်ခွင့်ကိုကန့်သက်ထားကြပြန်လည်နေထိုင်ခွင့်ကိုကန့်သက်ထားတယ်လို့သိရပါရယ်ရခိုင်ပြည်နယ်ကိုတရားအုပ်ချုပ်ခွင့်ဆိုပြီးခွဲထွက်သွားဖို့အစီအစဉ်မရှိဘဲအမျိုးသားကိုယ်ပိုင်ပြတ်ထန်းခွင့်ရဖို့ရေးဆွဲနေတယ်လို့လည်းသိရပါဗျ။ထို့ပြင်စစ်ဘေးရှောင်များကိုကူညီသည့်နေရာမှာလည်းဒေသခံများပျက်စီးဆုံးရှုံးသွားတဲ့အိမ်တလုံးထက်ပျက်စီးနေတဲ့တိုင်းပြည်ကိုပြင်ဆင်ဖို့လှုံ့ဆော်နေကြောင်းလည်းအေအေကပြောကြားခဲ့ပါဗျ။မြေသည့်အခြေအနေတို့ရောက်ရှိနေသည့်ဖြစ်စဉ်ရခိုင်နိုင်ငံကိုရခိုင်လက်နက်ဖန်တီးနိုင်အောင်လှုံ့ဆော်သွားမှာဖြစ်ပြီးကိုယ်ပိုင်ပြတ်ထန်းခွင့်နဲ့ကွန်ဖန်ဒရိတ်ထက်မနေနဲ့အဆင့်တစ်ခုရောက်ရှိအောင်အာမခံချက်ပေးနိုင်ရန်လှုံ့ဆော်နေတယ်လို့ဦးခိုင်ဒုက္ခကပြောကြားကြောင်းသိရှိရပါတယ်။